อารมณ์ไม่เหมือนกันแล้ววะปีพิวงเกี่ยนเปลี่ยนจุดอะไรไปเลยยิ่งมาปีมาพี่นี่ตัวเสียเงินเนี่ยจ้าก็เปลี่ยนเปลี่ยนซะเปลี่ยวแล้ววะพี่ยิ่งมาจำบริโภคทั่วกันอาวิจารณ์ชีวะเกิดได้ด้วยตัวองค์เบริสกุลนายบุยานีแต่ละวิส่วนเลยมาไม่ถึงมาอู้ยิ่งน้องอ่ะจำบริโภคสังเกตุปีเดียดีกันลาเตียนร้องเสียงเตียร์เราเนี่ยนี่จึงเป็นยาชีลาเช็คเจ้าชาบิกาจะมาตีไปเขยจ้าละวะ แต่สังเกตุอยู่เป็นไปกันในปีสุดท้ายบีโร่ช่วงใจตรงนี้เล่นจีรุ่นเนี่ยนี่จึงเปลี่ยนไปแล้วจำเป็นต้องได้สิ่งที่เปลี่ยนแล้วรู้สังเกตแล้ววะนอกจากนี้ก็แล้วแต่หน้าชาอันยังแข็งแรงอ่อนลงแล้วผิวทองแล้วช่วงปีแล้วอ่อนลงสิ่งที่เสียสีอากาศก่อนเนี่ยลูกเขยจะบีกันมาสิ่งสังเกตุแต่สังเกตุอยู่ติงเขยจ้าเลยในเรื่องยุทธโรมยามยาที่ทุกพ่อติงไปเขยจ้าเลยด้วยอย่างนี้ไปเลยอุโมงค์นี้เนี่ยพี่ว่าเนาะเชื่อมโยงมาแต่สิ่งที
ောက်ကိုင်းတာကာဆာအထိလက်လွတ်ဆုံးရှုံးခဲ့ရတာပါရခိုင်ဘက်မှာဆိုရင်လည်းမြို့နယ်တော်တော်များများတံပတော်ကလက်လွတ်ဆုံးရှုံးခဲ့ရတာလည်းအားလုံးသိပြီးဖြစ်ပါတယ်အဲ့ဒါတွေကအရင်တစ်ချိန်ကပေါ့အခုကြတော့တံပတော်ဘက်ကအစင်မြင် drone တွေနဲ့အကြမ်းဖက်ခွေးပြတ်တွေ PDF တွေကိုတိုင်သားလက်နက်ကိုင်းတောင်းကျန်းသူစစ်သွေးကြွကျမ်းဖက်သမားတွေကိုအပြင်းပြင်းစိတ်ပြေလက်ပြေအားနေတိုင်းပြင်းရင်ကျမ်းဖက်ခွေးတဘုံတွေကို drone နဲ့ရှာအရေးလေးမြင်တာနဲ့ draw ဘုံချနောက်ပြီးတော့ရန်သူပြစ်မှတ်တွေတီးတီးကြကြရလို့ရှိရင်အသေးခံ drone လို့ခေါ်တဲ့ suicide drone တွေနဲ့တေးသေးချာချာတိုက်ခိုက်ချိန်မုန်းလာတော့ဗီဒီယိုမှတ်တမ်းတွေ online မှာတွေ့လာရတော့အလွန်နှစ်ထောင်ကျဉ်းနှံ့မိပါတယ်ပြီးခဲ့တဲ့နှစ်ရက်လောက်ကရခိုင်ဘက်ကအေအကျန်းဖက်အဖွဲ့များကိုတန့်ဖလို့တုံးတက်ဖွဲ့ကအနိကတိုက်ခိုက်ချိန်မုန်းခဲ့တဲ့မြင်ကွင်းတွေ Hezbollah Hamas အဖွဲ့တွေနဲ့ Israel စစ်ပွဲတွေထဲမှာ Hamas ခေါင်းဆောင်ကို Israel စစ်တပ်က drone အထူးတက်ဖွဲ့ရ suicide drone နဲ့တိုက်ခိုက်ခဲ့တဲ့ရုပ်တံနေပါစင်တူတဲ့အထိကျွန်တော်တို့မြန်မာတန့်ဖလို့ရဲ့အစင်မြင် drone အထူးတက်ဖွဲ့ဝင်ရဲ့လက်ဆလက်နာကိုမြင်တွေ့ခဲ့ရတဲ့အတွက်တကယ်ပဲဝမ်းသာပီတိဖြစ်မိပါတယ်အဓိကပြောရင်တော့အခုဆိုရင်အကျန်းဖက်PDF တွေကဂျမ်းမာတွေ drone gun တွေ anti drone gun တွေအထိဝယ်ပြီးတော့တီထွင်ရတဲ့အဆင့်အထိရောက်ရှိနေဖြစ်တယ်။ဈေးကြီးလွန်းလို့လည်းတိုင်းပတ်နေပြီးတော့တေးရလည်းတောက်တော်လည်းဖြစ်နေပါပြီ။အလူခံပေးနေတဲ့ထောက်ပို့ဖွဲ့တွေရဲ့အသေးခံတိုက်ပေးနေတဲ့ခွေးပြတ်တွေရဲ့အလူငွေတွေဘုံမိကမှာပြည်ပမှာကောင်းလာနေတယ်ပြည်ပြည် NUG အုပ်စုတွေကမြောက်မိခဲ့ကိုင်းပြီးတို့အချင်းချင်းရန်ဆောင်နေရတာတွေဒီလေတော်တော်လေးအုပ်အုပ်ကြက်ကြက်ဖြစ်လာတာကတော့မြင်ရတွေ့ရကြားနေရပါတယ်မြေပြင်မှာအသေးခံတိုက်ပေးနေတဲ့ကောင်တွေကလည်းဂျမ်ဘာတွေ drone gun တွေ anti drone gun တွေမရှိလို့တောက်တော့လဲတင်းနေတာတွေကလည်းစူးစူးပူးပူးအလူခံပေးနေတဲ့ထောက်အုပ်တွေကလည်းငွေတွေပဲရောက်ကုန်တာလေမြေပြင်မှာတိုက်နေတဲ့ကလေးတွေရဲ့အသက်ကဒေါ်လာလောက်တန်ဖိုးမရှိကြတော့လားမိကွန်းထုတ်နေကြတာလည်းအများပြပါသူတို့တွေဘလောက်ပဲအော်အော်သူတို့တွေဘလောက်ပဲတေးသေးပြိပရောက်နေတယ်ပြည်ပြည် NUG အုပ်စုတွေကတော့ကလတ်တက်လိုက်ဘာသွားလိုက်နေတာတာရရဖြစ်နေကြတယ်လို့တချို့ကြပြန်တော့လဲဘာတော်လန်ညာတော်လန်ဆိုပြီးကြမှာပွဲလေးတွေလုတ်ပြီးတော့ကလိုက်ခုံးလိုက်ဆိုးလိုက်ပြောလိုက်နေအေးအေးဆေးဆေးဖြစ်နေကြတာတော်တော်လေးအရှက်မကြတယ်အံ့ဩလောက်ပါရဲ့ဗျာပြောလို့သာပြောရတာပါတိုင်းပြည်အပေါ်တော့မှတစ္ဆာဖော်ရဲတဲ့ကောင်လေးကဘယ်အရာမှဆောက်ကူမဆိုင်ဘူးဆိုတာကလည်းအဆမ်းမှမဟုတ်တာဗျာခုနကစကားလေးဆက်ကြအောင်မယ်အဆကလေးကမြန်မာတပ်မတော်ရဲ့လေကြောင်းရံကိုအပြေရှာမရတဲ့အထက်ကျွန်တော်တို့ဘဘကြီးရဲ့မြန်မာတပ်မတော်က drone တွေကိုတွန်းတင်းကြကြအုံပြုတ်လာပြီးကမှစီရေးချိန်ဝင်ရှာပြောင်းစားပြုတ်လာတာပဲဆိုတာကတော့ပြည်ပပြည်သူများကိုမိမောင်းထုတ်ပြနေတယ်လို့ပါပဲရှမ်းမြောက်ကစီရေးအခြေအနေဒီလဲတံမတော်ဘက်ကအေးနှိတ်နေရကနေအခုဆိုရင်ပြောင်းပြန်ဖြစ်သွားပြီဆိုတာကတော့ကိုသက်ထွေးနိုင်တဲ့မောင်ကျော်ကိုကိုအင်တာဗျူးကိုကြည့်နေသိနိုင်ပါတယ်ရှမ်းမြောက်ကမြောက်တုံးကောင်ကတော့မြောက်ဘဝအနေလမ်းဘေးခွေးဘဝရောက်သွားတဲ့အထိဖြစ်သွားတာတော့အသေးချာပဲတံမတော်ဘက်ကလည်းထိုးစစ်ဆင်လေကြောင်းတိုက်ခိုက်မှုတွေနေ့စဉ်လုပ်နေတယ်လို့တရုတ်ရဲ့ဖိအားတွေကြောင့်မောင်ဆုံးခါရဲ့ BBN လေး PN လေးအပဝင် NUG နောက်လိုက်ခွေး PDF တွေဖြစ်တဲ့ Local PDF တွေလောကပီဒီအက်တွေကိုရှမ်းမြောင်နယ်တွေကနေအတင်းအဓမ္မမောင်းထုံနေရခြင်းတွေကလည်းများစွာမြင်တွေ့နေရပါတယ်။နယ်ဆက်ဒေသတစ်ခုလုံးကိုတရုတ်ကပိတ်ထားလိုက်တာဖြစ်လို့မြန်မာတံတော်ဘက်ကလည်းပိတ်ဆို့ထားလိုက်ရင်ဘာကပါသခင်ပါသိမ့်တင်တို့ဗိုလ်စီရတို့လိုငတ်တည်တည်နိုင်တဲ့အခြေအနေတိဖြစ်သွားနိုင်တယ်လို့ဒေသခံတိုင်ရင်သားတွေရဲ့ဘဝတွေလည်းငကိုတုံးကအရင်ဆန်တဲ့လူရိုင်းသားဘဝတွေကိုထိရောက်ရှိသွားနိုင်တာတော့အသေးကြပါပဲ။မြန်မာတံတော်ကသာရန်သူကိုရန်သူလိုပြက်ပြက်သားသားဆက်ဆံပြီးကမှအမြင့်ပြက်ချိန်မုန်းဖို့ပဲကြံရှိပါတော့တယ်။
ဒီကြားတဲ့ယူကောက်ပွဲကိုနှစ်ဆောင်နှစ်ဆန်ငါးတဲ့လုံမှာဖြစ်လို့အချင်းအတိကျထွက်လာတာဆိုတာကတော့နိုင်ငံတကာကအရင်နှောင်းကလို့ဖိမဲ့ပုံစံမမြင်ရတဲ့အပြင်ကုလသမဂ္ဂအစည်းအဝေးမှာတော့မှမြန်မာအမြဲတမ်းကိုယ်စားလှယ်ကမြန်မာပြည်မှာယူကောက်ပွဲကိုလက်မခံဘဲနဲ့လက်နက်ကင်တော်လန်နေသည့်အဖွဲ့ရှိနေပါတယ်လို့ပြောရလို့တဲ့အထိဆက်ဆံလာတာမြင်တွေ့လာရတဲ့အတွက်အတော်လေးခရီးရောက်နေပြီဆ
看比干嘛如果不拼命老罗的姑娘的比美路标给他的细节的路那啥个公司那应该的问题就不用目的没有来的只有可以忍耐只有男人家有问题只有问题就都有保安提到了男人刚从里面嘛提到对手顺利你家了你们男人也一切你的你们男人也是一的了你们还是不要你骗了嘛对一下吧呗BVNUG, a jumper quiver at dinner, two year a bomb, but Diana Lenagan, Tonyan do, a jumper sit to Jot the Bonigaro, Shombuin and Mubu, Gao, the Pinsen, Tajabo, Jude, Majajamare. The cool lantern will be your ome, Chilian Daddy, Chilian Daddy, and even name me Sumumu Yashi, sit down to me, Damroga, Damro Lima, sit down at two, Lenagi, Lenang, a big ube.Now, sit on women, you the native who drone that way, bonjay legend in it. Sit on a shiga, Jordan become a bony jammy, the pianete, when your two sisters and take her name, name your shiny loin, queer one is that thing to a mesuragaro, a chimmy jabao. No chant, the young regaro, damn or worker, drone you go. No chant, the young city a chune, a mute me a yashi yammy, good gay kime. The young to cook, a mute me nigh all out, drone as he lone.爸比亚妈妹妹路面那呢抓风车陪着风盖也马嘞妹妈里说了要加一台顶年的路地江湖的布嘞哎路说银行路那边银行的抓呢玩啊玩哪有的路路压不开包包里面陪着风盖的风盖路压马嘞妹妹就也抓呢过不边边上啊了银行车不比了嘛谁比谁昂路路啊马包大所以如果不干了嘛当年就是对着江北的朋友共同查那部书了干了找到你那把包包里面啊库中这么多也利用这些目的也低价面上低价目的讲不住但是呢人家当年就是对着的朋友找到你认为多了干了你把别的人家提批了吧嘞他这个表现都表现了没有这种路难言的亲戚这种路答应的亲戚得不撇不阿皮来了没有松松他的没有的压力变压不将松多的这种路也也不也不的得对去的路这啥上帝都阿片表面你也经撇的路老手背来的秘密路也抽下阿那白内内密路路变来收获内部的表面你也经撇的阿龙的面面去你们个面压不呢这秋冬冷的感觉还是有年年一冷啊你明白这么多天冷温不呢面中虚构不偏妙比干嘛也把所有的绿道路这些物理数目不准这个这个差别了啊梦看啊谁看比了这种如果表表你了哇这家的对呀等于他们上咱们偏没说的欧洲这个嘞路那的没有跑那的没有啊没有没有清朝那的嘞这种如果心里话嘞他这个也没计划哦也计划的苦啊这种如果也没法比如这种如果比度的多这种如果年龄的老表啊这种如果男人的推理如果不会的啊年龄么老男人啊苦心三种路你的谁也不离开的叫男人啊那边嘛带不会的骗你嘞男人也一片的讲，对上个月的比度的比赛来的，阿得五元四千多呢。这男人龙也希望也接得，龙勇也接得，龙母也肩膀也边上也接得的个。阿两面从龙庙内部转，最高我们骗，没落户出来个了，就那路天面就啥话嘞？最高我骗嘛的，年年在家里不拿嘛吧？最高我肩膀嘛的，对人难多人难对呢，别看再看你多热对个，年年在家里个拉盘家嘛吧？最高我的个，男人也让我装备内嘛披露，最高我过的超款九十年金批发嘞。可苗路，今朝路也比当初怎么着？棉麻男人了去，没比过没比谁呀？今朝路阿龙棉麻挣不着那种，十来一地月，比龙卷推的最高国际股，那些偏心的多 ，DVNUG 欧洲呢，比润一千块得十包。亏不了对呢，但是呢，人家跟当年都是对着啊，江北的帮或者是对呢，快出来也他妈的，某些伢子伢子我看欧洲这一个，啊，没有表，啊，面上都跟青蒙皮肤，你妈站不住，当初带军去嘛嘞。
ye won san zo myama tamro da le ne myama tamro ko chit de myama pi du pi da ri ya a sin thawara tamro da ri twet le sa ni ma ba chi shu a pi ka ja de tyaw sin ji tan ko chi su myai de ma de